ောကကြီးမှာအခုအခုဟာဘာပဲလို့လဲဆိုတော့အမတို့ခက်ကနဲ့မတူတော့ဘူးလေဒီခက်ကကြပညာရေးကိုအရန်ကိုရှေ့တန်းတင်ပြီးပညာမတက်ရင်ဒီခက်ကဘာမှသုံးစားလို့မရဘူးဘွဲ့တောင်မှာတပွဲတည်းဆိုရင်ဘာမှသုံးစားလို့မရတဲ့ခက်ဖြစ်နေအောင်အဲ့တော့ခါကြတော့အနုပညာလို့ဆိုတာလမ်းချောင်းဖြောင်းတယ်ဟုတ်တယ်မှန်တယ်ဟိုသူဆိုရင်ဘာဖြစ်ပေါ့နော်သူဘာမှမလုပ်ရသေးတာတောင်မှသူ့မှာဘာပဲဖြစ်ဖန်နေရတော့အပြည့်ပဲလေသိရမလားအဲ့တော့ producer တွေကလည်းစိတ်ဝင်စားပါတယ်တော်တော်များများလေအကုန်လုံးကဒါပေမဲ့ကိုရီးယားအဲ့ပညာရေးကိုပဲခဏဦးစားပေးထားတဲ့အခါကျတော့အဲ့လိုမျိုးပေါ့နော်ဟိုဘယ်လိုပြောရမလဲအကုန်လုံးကလည်းမေးကြတယ်ဒီစကားကိုဘာဖြစ်လို့လဲဆိုတော့အခုခေတ်ကပညာမတတ်ရင်ဟိုအလကားပဲနောက်ပြီးတော့အခုကနောက်ပိုင်းခြောက်ရင်လည်းနိုင်ငံတကာနဲ့ဖက်ဆက်ကားတွေရိုက်လာတော့မယ်ဆိုတော့သိရမလားဘာသာစကားတွေတောင်မှသိရမလားဒီထက်ကိုပို့ပြီးတော့ကိုသူဆိုရင်ဒါအင်္ဂလိပ်စကားငယ်ငယ်လေးတည်းကပေါ့နော်ဒီ international school မှာတက်ခဲ့တဲ့အတွက်သူဒီဒါကတော့ရေရအကုန်လုံးပြောတတ်သွားပြီသိနေပြီသိရမလားအဲ့တော့အင်္ဂလိပ်စကားလည်းကျွမ်းတယ်သိရမလားအဲ့တော့မြန်မာကိုမြန်မာစကားလည်းဟောပြတယ်နောက်ဘာသာစကားတစ်ခုကတော့တက်ကိုတက်အောင်ပါလေအဲ့လိုမျိုးပေါ့ဆိုတော့နောက်ပိုင်းမှာလည်းပေါ့နော်ဒါရေရှည်ကိုကြည့်ရတာပေါ့နော်အခုခဏကိုကြည့်နေဖြစ်မယ်ဆိုတော့ကန်စာတာပါတဲ့လူကတော့အမထင်တယ်အခုမှမဟုတ်ပါဘူးဘယ်ချိန်မှထလို့လို့ဖြစ်မှာပါပဲဟုတ်ဒီကတော့သားအတွက်ငါကတ်အမှုရတယ်ဟုတ်တယ်ဟုတ်တယ်ဟုတ်ဟုတ်ဘုရားကျောင်းပေါ့ဘုရားကျောင်းကတည်းကတော့မရဘူးဗျာ။ဒါရီကဆွေလမ်းနေရှိတယ်။ဘာသာပညာသွားတင်ရတယ်။ခါနေပြရဖြစ်တာရှိတယ်။မမျိုးရယူကျိုးမရဖြစ်တာအများကြီးပဲ။ဘုရားတော့ဒီမှာကျွန်တော်နေလို့အလုံးလုံးနေပြီ။ဟိုစေရဲ့15ရက်လောက်ပြန်လာမရှိဘူး။သူဘာလာမပြောဟိုရောက်ဝိုင်းစိတ်ဒုက္ခလာလာပြီ။ဟလိုစိတ်ဒုက္ခလာပြီ။ဟလိုစိတ်ဒုက္ခပဲရလဲဆိုတော့အဲ့တော့ဟိုသူပြန်သွားရင်တသားရေဘယ်ကတော့ဘသူကတော့ကားကြီးလာငားရဲသိရမလား TV series လာငားရဲဆိုတော့အများကြီးလွတ်တယ်လေသူအဲ့လိုမျိုး MRT4 ကဆိုတော့ program ခုအနေနဲ့ကိုတသားကိုရိုက်ပေးဖို့အစီအစဉ်ရှိရအဲ့လိုမျိုးဆိုတော့အဲ့ဒါကြီးလည်းလွတ်တယ်နောက်ရုပ်ရှင်ကားကြီးတွေလည်းနှစ်ကားလောက်လွတ်တယ်ဆိုတော့ဟိုသူလည်းစိတ်မကောင်းဘောနော်ကိုလည်းစိတ်မကောင်းအမလည်းစိတ်မကောင်းပါဘူးဒါပေမဲ့လည်းဘယ်တက်နိုင်မလဲလေနော်အဲ့တော့တာရေမဟုတ်ပါဘူးလို့ဒါဟိုကိုဘွဲရတဲ့ခါကျရင်သိရမလားလှုပ်တဲ့ခါမင်းအခုမှ78ပဲရှိသေးတာသူအခုဒီဇင်ဘာမှမှ78ပြည့်မှာဆိုတော့တားဘွဲရပြီးတဲ့အချိန်လောက်ဆိုရင်20လောက်ဆိုတော့တားအရန်အရွယ်ကောင်းတားလည်းအဲ့ဒီအချိန်မှာပိုရင်းကျက်သွားပြီသိရမလားအဲ့ဒီအချိန်ကျမှလို့အခုကတော့ဂျားရဲမှာတော့ဒီလိုလေးတွေပေါ့နော်ဒီအဆက်သွယ်လုံးဝမပြတ်သွားအောင်နော်ပရိသတ်နဲ့ဆက်သွယ်လုံးဝမပြတ်သွားအောင်နော်ဂျူဂျားဂျူဂျားလေးတွေလှုပ်ပေါ့နော်ဟုတ်ကဲ့